အားလုံးပဲမင်္ဂလာပါရှင်။မနိုင်ဟော်ရာ channel ကနေပြန်လည်လို့ကြိုဆိုလိုက်ပါရစေ။ဒီနေ့မှတင်ဆက်ပေးမယ့်ဇာတ်လမ်းကတော့နာယောစေတက်ရေးသားထားတဲ့တောင်ပိုင်တခင်မရဲ့အကျဉ်းစားဆိုတဲ့ဇာတ်လမ်းကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။နှွေနောင်မိုင်းကာလရဲ့နေ့တနေ့ညနေဆောင်အချိန်အခါနွေအကုံမဟုတ်ကူရာသီဥတုအပြောင်းလဲကာလာပေမို့မဝတော့တပြိုင်တည်းပြရွာလေးပြီအရာကြောင့်ယူရန်ကျဲကျဲပေဥတုထမရွက်စိနုနုတို့ကနေရယူလျက်ရှင်နေပါလေမြေပြင်ထမလည်းမြတ်သားနုနုတွေကဟိုနာတက်ွက်အတိနာတက်ွက်နဲ့ပေါလျောက်နေနေပြီအရိအချိန်မှာတုံးတန်လာရွာရဲ့အဝဲလန်းစီရောမြောက်တီတုံးကောင်ကျောမှာပစိုးနဲ့တိုက်ပုတ်ပြီးတနက်ကိုလက်တဖက်မှာကန်ကန်ရှောက်လာနေတဲ့လူတယောက်ပါအဲ့ဒီတို့ရဲ့မျက်နှာမှာကန့်လန့်ပြတ်အမရော်ကြီးတစ်ခုဟာထင်ထင်ကြီးရှင်နေပြီးကားမစပင်ရှယ်ရီကမဖေးမပြင်းပန်းနဲ့ထားတယ်ပါမြင်ညကြားလိုက်ပြီးမသိအပ်တာနေချောင်ဆုပ်ခွာနေခဲ့ပါလေအဲ့ဒီတို့ဟာတပြေးပြေးနဲ့ရွာနာကိုရောက်လာစဉ်ရွာတဲ့ကိုစက်တမနွားတွေပြန့်သွင်းလာတဲ့လူတအုပ်ကမြင်တွေ့ရတဲ့အခါမှာဖြုတ်ကိုတော်ကြောင့်ဒီနေ့တော့အချိန်နေဘလို့လဲလန့်ကမေးလိုက်ပါလေအဲ့ဒီခါမှာမဆူတော်ကြောင့်အဲ့ဒီနွားချောင်းသူနေရဲ့လှဲကြည့်လာတယ်။အော်ကုလဆောင်ပါလား။ကျောက်ကတော့ထုံးစံအတိုင်းအချစ်တော်လေးတွေပဲပြင်လာတာပေါ့ဗျာ။ကဲတော့ပြီပြော။အဲ့လိုပြန်လဲဖြေကြရင်သူနေထိုင်ရတဲလေးစီကိုဥတီပြီးထွက်သွားလေတော့ရေ။တောကျော်ကမိဘမဲ့တက်ရောက်ပါ။သူတို့မိဘနှစ်ပါးသူတို့နှစ်သုံးနဲ့တောင်အရွယ်မှာကာလဝဲယောဂါကြောင့်ကွယ်လွန်ခဲ့ရပါတယ်။အဲ့ဒီအခါမှာသူ့အာသုံးတန်လာရွာမှာမုတ်ဆိုးကြီးဥပတုံမှာခေါ်ယူမွေးစားခဲ့ပါတယ်။ဥပါရဝအေးတောင်မရှိတကူတဲ့နေတယ်မို့သူတော်ပင်အမဲလိုက်ချိန်တိုင်းမှာတောတော်အားကြောပုတ်ပြီးခေါဆောင်သွားကြပါရင်အဲ့ဒီလိုနဲ့တောတော်မှာအရွယ်ရောက်နေပြီဖြတ်တဲ့အခါမုတ်ဆုံနာနီမုတ်ဆုံတငါနာနီတငါဆိုသလိုပဲဥပါတူရဲ့မုတ်ဆုံပညာရတဲ့ကိုအလိုလိုဆက်ခံမိခဲ့တော်ရင်တောတော်လူပြိုကြီးဖဖဖြတ်ချိန်မှာတော့ဥပါရဝမှာတကူတဲ့တောလိုက်ရတဲ့မြောက်တကောင်ပြစ်ခဲမြောက်မှာချက်ကောင်မထိဒါပေမဲ့အပင်ပေါ်မှာပြုတ်ကျလာခဲ့ပြီးဥပတုတောက်ကောက်ချိန်မှာတော့ရုတ်တရက်ဥပတုအပေါ်မှာခေါက်တက်ကလက်ဘင်းကိုကိုက်ခဲလိုက်ပါရီဥပတုမှာသူ့ပေါ်တက်ကကိုက်ခဲလာတဲ့မြောက်ကိုဓပြောင်နဲ့ထိုးတက်လိုက်တယ်အဲ့ဒီလိုနေရာမှာဥပတုမှာကံမကောင်းလာပါမြောက်ရဲ့ကိုက်ခဲမှုမှာသူ့ရဲ့လက်ဘင်းမှာရှိတဲ့အတွဲလုံးကြောင့်တော့တိုက်ခဲမိရမှာအကြောင်းမလွှတ်စွာပဲအဲ့ဒီနေရာမှာတေးထွက်လွန်ပြီးအသက်သေဆုံးခဲ့ရတော်ရီတောကျော်မှလည်းအဲ့ဒီအချိန်အစပြီးတော့ဥပါရုတေဆုံးမှုနဲ့ပတ်သက်ပြီးမြောက်တက်တော်ဝရေကိုအမုံကြီးမုံတီခဲမိရယ်ဒါကြောင့်မလို့ဥပါတုအတွက်လက်စားချေရဲ့အနေနဲ့သူကလက်ကြံမုံဆိုးဘဝကိုမြောက်တီကိုလိုက်လံရှောက်ပြေးတက်ပြတ်နေရင်းနဲ့တောင်ဖြတ်တန်းနေတော်ရယ်စားတော့ရမှာလေမြောက်သားတို့တောင်အောင်တီအောင်သားစားရဲ့အနေနဲ့မမမမစားတော့တက်တယ်အဲ့ဒီလိုနဲ့အချိန်ကြာလာတဲ့အခါမှာတော့တောကျော်မှာမြောက်သားမစားရရဲ့မနေတက်တော်ပြီးတို့ဖြစ်လို့တောကျော်မှာသူနေတိုင်းမြောက်သားစားရစိတ်ဖို့အတွက်လိုက်လံပြစ်ခတ်ပြီးမိရဲ့မြောက်သားအသေးတွေကိုချက်ချင်းချက်ပြုတ်စားတော့ပြီးအောင်ထောက်ချောင်းနဲ့မိရဲ့မြောက်အရှဲနေကိုတော့သူ့ရဲ့နောက်ဘက်အိမ်မှာလောင်အိမ်ကြီးတစ်ခုစောက်ကပိတ်လောင်ထားပြီးသူတော်မဝင်ဖြတ်တဲ့နေ့ရက်တွေမှာလောင်အိမ်မှာမြောက်တေကိုရေးရဆန်ဆန်တက်ပြီးတော့စားတော့ပါတယ်။အဲလိုတော့အဖြူမျိုးတွေကိုတုံးတန်လဲရွာမှာလူကြီးသူမတွေကမလုပ်ဖို့တားမြစ်ပေးမယ်လည်းမရပါသူလုံးရဲ့လှုပ်ချင်ရကိုဆက်လက်လှုပ်ဆောင်နေမြဲမို့ရွာသူရွာသားတွေကတောကျော်ရှောက်ဖယ်လာကြတယ်အဲဒီလုံးနဲ့အချိန်အနည်းငယ်ကြာလာတဲ့အခါမှာတောကျော်မှာရွာအတွမ်းမှာမနေတော့ဘဲရွာနဲ့ခက်လန်းလန်းမှာရှိတဲ့တောဆတ်မှာအေးဆောက်ကတကူတဲ့နေလေတော်တယ်တောကျော်ကတောအဆတ်မှာရှိတဲ့သူ့ရဲ့နေအိမ်ခြံစည်းကိုပတ်လည်မှာတိုင်နေမှာလူသက်ထားပြီးမြောက်တင်ရဲ့ဥကားခုံကိုချိတ်ဆွဲထားနေတယ်မို့သူ့အိမ်မှာအဝေးရောက်ပြေုံနဲ့မြင်ရသူအဖို့ဒုလောဒုလောအတွေးပင်ခွဲနိုင်ပြီးလောရွာချောက်ချောက်ပဲကောင်းတယ်မို့ရွာသူရွာသားတွေကဝေးဝေးရရှောင်ရှောင်ကြပါတယ်တောကျော်အခုတလောအစိတ်အလုံးမကြဖြစ်ရတယ်ဘာကြောင့်လဲဆိုတော့သူမြောက်သားမစားရသေးမှအတော်ကြာနေပြီရာသီဥလူကလည်းမိုးကလာရောက်ပြီးဖြစ်တာကြောင့်အရင်လိုတော်ရဲကိုဝေရောက်နဲ့အသိပ်ပြီးတော့အစဲမပြေလာပါသူပြစ်ခတ်နေကြတော့စီမှလည်းမြောက်တရားမရှိတော့ပဲအိမ်မှာလောင်ထားတဲ့မြောက်တရားလည်းကောင်းနေပြီအဲ့ဒါကြောင့်တောကျော်မြောက်သားနဲ့ဝေးကွာနေဒါကြောင့်မလို့တောကျော်စိတ်အလုံးမကြလာပါအဲ့ဒီလိုတော့အကြောင်းအရာတွေကြောင့်နေသားလေးသားတော့နေတနေမှာတော့
တော်ကြောင့်မြောင်ဖြစ်ဖို့အတွက်ရှုမတော်ရင်ကိုသူ့ရဲ့လက်ဆွဲတော်တနက်ကိုကိုင်ပြီးခြေနေဝေရောက်လာခဲ့တော်ရင်တော်ကြောင့်စိုက်တုံနေသူဒီနေ့တော်ရင်ဝင်လာကနေမတဲချိန်ပဲရောက်တော်မယ်အခုအချိန်ထိမြောင်တကောင်တလေးပင်မမြင်ရပါသူဖြတ်တန်းလာခဲ့ရတဲ့တော်တလျှောက်မှာတော့အချားကောင်းလေးကိုတွေးခဲ့ရပေမဲ့လေတော်ကြောင့်မဖြစ်ခဲ့ပါသူ့ရဲ့ရည်ရွယ်ချက်ကမြောင်ဖြစ်ဖို့ပဲမဟုတ်ပါလားတော်ကြောင်လေးဖူးတစ်ချက်ကိုမှောက်ထုတ်လိုက်ရင်အရေးအဝါသာကောင်းတဲ့တစ်ပင်တစ်ပင်အောက်စီကိုဝင်လာလိုက်ပါတယ်။ဘယင်းတော့တော့သူ့ရဲ့အိတ်ထဲမှာပလင်းနဲ့ထည့်လာတဲ့တော်ရဲ့ပလင်းကိုထောက်ပြီးဓာတ်ကြိုင်မောင်းတောင်းလိုက်တယ်။တော်အရေးရဲ့ပူကားကအရသာကသူ့ရဲ့လက်ချောင်းတစ်ချောင်းစီပါစီးဝင်တောင်းလိုက်တော်ရင်သူနောက်တစ်ချက်ကိုမှောက်တော့ဖြစ်တယ်။အဲ့လိုပဲသုံးလေးချိန်မှောက်ပြီးရဲ့တောက်ချိန်နဲ့မှတော်ကြောင်ရဲ့သွေးသားတွေကိုစုပ်ပတ်လာတယ်။ပလင်းထဲမှာအရက်ကလည်းတပိုင်းချုံးလာပြီးတော်ကြောင်စမ်းမတောက်တော့ပါပလင်းကိုအိတ်ထဲပြန်ထည့်အရီနာမှာတော့သူပါဆက်လို့ရမှာစဉ်းစားနေရကရှင်နေခဲ့ပါတယ်အတန်ကြာတဲ့အခါမှာတောကြောင့်ဆုံးဖြတ်ချက်တစ်ခုချလိုက်ပြီးတိုင်းနီယာထကတက်ပင်အောင်စီမှာထလာလေတော့ရေသူရဲ့အချက်လောက်ကလည်းတီကနဲ့တောင်လို့အမြင်ရှိရဲ့တောင်ကြီးစီကိုဥတီလေးရရှိပါတယ်နှစ်တောင်အဲ့ဒီတောင်ကြီးကအခုတောကြောင့်ရှိနေတဲ့တောင်နဲ့ဆိုရင်တော့ခြေချင်းခေ၃နာရီကျော်ရှိပြီပဲနှစ်တောင်လို့အမြင်တွင်းရချက်မှာအဲ့ဒီတောင်ကလွန်စွာအဆောက်ရှောက်ကြီးပြီးအမအယောမခံဘူးလို့နာမည်ကြီးပါတယ်။အရာတောင်အရီတောင်ကိုလူသူအယောက်ပအလွန်နေပါတယ်။ဒါကြောင့်အရီတောင်စိမ်းမှာတောက်ကောင်နေအလွန်ပေါ်တယ်။အထူးသဖြင့်မြောက်တွေအလွန်ပေါ်ပါတယ်။ဒါကြတော့ဥပတုပြောပြပိုးတာကြောင့်တောကျော်တည်နေပါတယ်။ဒါပေမဲ့ဥပတုမသိခင်ကတောကျော်ကအရီတောင်မှာအမဲမလိုက်ဖို့အမဲမလိုက်ရင်တော့အတင်းအကျပ်ကြားမြင့်ထားဖို့ပါတယ်။အခုတော့တောကြောင့်အဲ့ဒီတာမင်ချက်ကိုသူ့ရဲ့အစာရင်မဲ့ကြောင့်ချိုးဖောက်လိုက်လေပြီသူနဲ့တောင်ရှိရစီကိုစိတ်လုံးကြီးစွာနဲ့ရှောက်လန်းနေခဲ့ပါရဲ့ညနေစောင်းမှာတော့တောကြောင့်နဲ့တောင်စိတ်ကိုရောက်ရှိပါရဲ့နဲ့တောင်ကြီးစီမှာတော့တည်တည်ဝလံနေမှာလောကကြီးကိုအာမနာတန်ပြုတ်တိုက်နေအောင်တင်းနေပါရဲ့အပင်နေရဲ့အောက်ချိန်မှာလေအမဲလုံးတည်တည်တွေ့ကြွေးကြနေခဲ့ပါရဲ့တခါတရံမှာတပည့်နေပေါ်မှာကြောင်တကောင်စာနေနေရှိရဲ့ရှင်ငပေါ်လေးတွေပြေးလွှားနေတာကိုတွေ့ရပါရဲ့တောကြောင့်တယောက်တော်ရဲမှာခြေတန်လုံးလုံးနဲ့တဖြည်းဖြည်းတုံးဝင်လာခဲ့အဲ့ဒီအချိန်မှာတော့ရုတ်တရက်မုံမှာတေးထန်စွာနဲ့ရွာချလာ၏ဒါကြောင့်တောကြောင့်ဟာမုခုဖို့အတွက်နေရောင်အချိန်ပေးပြီးရှာဖွေမနေတော့ဘဲနေစက်ရတက်ပင်ကြီးတပင်အောက်ကိုပြေးဝင်လိုက်တော်ရင်နိုင်ဝဲခန့်အကြောင်မှာတော့မိုးနှင်းငယ်ဆဲနေပြီးအမောင်တူတို့ကြည့်ဆုလာ၏အဲ့ဒီအချိန်မှာမိုးရွာထားတဲ့အရှင်ကြောင်နတ်တောင်ကြီးစီမှာတော့တန်ကူးတန်ငွေတွေထွက်လာတယ်။ဒါကြောင့်တောကျော်ရဲ့ပတ်ဝန်းကျင်မှာမြေခွေးတွေမှုန်ဝါဝဖြစ်နေပါတယ်။တောကျော်မိုးခုံရဲ့အပင်အောက်ကနေထွက်ဖို့အတွက်ပြန်လိုက်တယ်။ထိုဆက်မှာတော့ဂျုံးဆိုတဲ့အတန်တစ်ခုဟာသူ့မိုးခုံကအပင်စီမှာထွက်ပေါ်လာတယ်။ဒါကြောင့်တောကျော်ကအသာငြိမ်လိုက်ပြီးအပင်မောင်းမောင်းကြည့်လိုက်ပါတယ်။ဟင်းတောကျော်ရဲ့မြေခွေးမှာမြင်လိုက်ရတာကမြောင်းလူကြီးတစ်ခါမှာညောင်ညိုချိန်မှာတောကြောင်အမမြင်ပဲတိတ်ခိုင်တိတ်ခဲတက်ချို့ချုပ်ဖဲ့ပြီးအိပ်ဖို့နေရာလောက်ဟန်တူပါရင်တောင်ကြည့်ပြီးတောကြောင်မှာရင်းငက်နေစီရေတွင်းနဲ့ကြတလို့ဖြတ်ပြီးဝမ်းတောင်တော့ရကသူ့ရဲ့လက်ထဲမှာတူမီတနက်ကိုအတင်းပြင်ပြီးညောင်ညိုချိန်စီကိုထိုးချိန်လိုက်ပြီးအောင်အတန်းအောက်ကမောင်းခလပ်ကိုဖြင်းညှင်းစွာနဲ့ဆွဲချလိုက်ပါရင်တောကြောင်ပြင်လိုက်တဲ့တနက်ကတိတ်ဆိတ်နေတဲ့နှက်တောင်ကြီးတစ်ခွဲမှာပြည့်တယ်ထပ်သွားစီပါရင်တနက်တန်ရဲ့အဆုံးမှာတော့အပင်ပေါ်မှာညောင်ညိုချိန်မှာမြေပြင်စီကိုအယုတ်ကျူးဖြန့်ပြုတ်ချလာရယ်ပေးရနာမှာမြေပြင်စီမှာဆန်းငင်ဆန်းငင်ဖြစ်နေပါတယ်တောကြောင်မှာတော့သူ့ရဲ့လက်ချမ်းနဲ့မြောင်ညိုကြီးခန်းစားနေရတာကိုကြည့်ရဝဲတာပြုံပြုံးလိုက်ပါတယ်ပေးရနာတော့သူ့ရဲ့ခေါင်းမှာချိတ်ထားတဲ့ဓာတ်မြောင်နဲ့ဝဲဆက်ကိုတပူအားဆွဲပြုံးလိုက်ပြီးမြောင်ညိုကြီးထံမှာချိတ်ခန့်သွားလိုက်တော်ရယ်အပေးနာမှာတော့မြောင်ညိုကြီးအားဆွဲယူပြီးလက်မျိုးစီကိုဓာတ်မြောင်နဲ့တက်ချန်လေးပြီးပန်းထွက်လာတဲ့သူ့ရဲ့ကိုဟာစစ်တူမုန်နဲ့ခံယူလိုက်ပါတယ်။ပေးရနောက်သူ့စီမှာပါလာတဲ့အရက်ပလင်းကိုထုတ်လိုက်ပြီးမြောင်ညိုရဲ့သွေးတွေကိုယောကတောက်တုံးလိုက်ပါတယ်။မြောင်ညိုရဲ့သွေးနဲ့အရက်ယောပြီးတောက်တုံးမယ်ဆိုရင်တော့ယောက်ျားရဲ့အတွက်လုံဆောင်မခွန်အားဖြစ်စေပါတယ်။အပါကောင်းလိုက်တာကွာ။တောကြောင်တရားတကြိမ်မောတောက်လိုက်ပြီးခန့်ညင်းကြီးပြောလိုက်ပါတယ်။ထိုဆက်မှာတော့ဒေါဒေါနဲ့ဟာဘာဖြစ်တာလဲဟာ။တောကြောင်ရဲ့ပန်းဝင်းချက်မှာတော်လေတန်ကြီးကျိန်လောင်စွာနဲ့ထပ်ပေါ်လာတယ်။မောင်ရီဝူတဝါဖြစ်နေတဲ့အလင်းရောက်အောက်မှာလျှက်စည်းလက်တလောပဲအလင်းရောက်တရားဟိုမတီမထပ်ပေါ်လာတယ်။ဟာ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 ဟေးအပဲစီမထပ်ပေါ်လာတဲ့အမတိရဲ့အတန်းနဲ့ကြီးရေတန်ကြီးရတော့တောကျော်ရဲ့နှဖေးနာမှာပတ်ချလဲနေခဲ့ပါတယ်။တောကျော်ရေတန်ထပ်ပေါ်လာရစီကိုပပတ်လဲလိုက်ရှာကြည့်ပြင်မဲ့လဲ
အတပ်ပိုင်ရှင်ကိုမတွေ့ရပါတော့ကြောင့်ကတဖြည်းဖြည်းနဲ့ကြောက်စိတ်တွေကိုတားဆီးမရပဲသူနဲ့တော့ကြောင့်ဆုံးဖြတ်ချက်တစ်ခုချလိုက်ပဲသူ့ရဲ့လက်ထဲမှာတူမီတနက်ကောင်ရဲအမြောင်ထားပြီးမူးမူထားပြီးပြက်လိုက်တယ်ကျဲလောင်းတဲ့တနက်တန်းကြောင့်ပဝင်းချက်မှာစူညာနေတဲ့အတန်းလေးရုတ်ချီတိတ်ဆိတ်သွားတယ်အဲ့ဒါကြောင့်တော့ကြောင့်တပေါင်းကျသွားပြီးဟာဟာတော့ကြောင့်ကတကြော်လေးရှိရဲ့ဒါမျိုးလာမဆန်းနဲ့ဟာဟာတော့ဆောင်းနဲ့တရောတောင်ဆောင်းနဲ့တရောတကယ်မဆိုင်ဘူးဟာဟာဟာအာရပါရရေမောနေတော့ရေထိုးစဲမှာတော့ဟဲငမိုက်သားငါနေရောက်လာပြီးတော့ငါသားသမီးကိုတတ်တယ်အခုငါ့ဘာစောက်ကောင်းမော်ကပြောလာပြန်ပြီနေ့ကတော့ကြီးလေးတဲ့အပြစ်ပေးမှရတော့မယ်အတန်တန်ကြိတ်အားတောကျော်ရဲ့နောက်ကျုံးစီမှာကြားလိုက်ရတယ်အဲ့ဒါကြောင့်တောကျော်လှည့်ကြည့်လိုက်တယ်မှာဟာဟာဘာကြီးလဲသူမြင်လိုက်တာကအထက်အမေရအဝဲနဲ့စင်မြန်ထားတဲ့အဖအူတူအဖအူရဲ့မျက်နှာကလုံဆွာတဲမှခက်ထပ်ပြီးယောက်ျားအားစားတော်ဝါတော်မတတ်မျက်လုံးနဲ့စိုက်ကြည့်နေခဲ့ပါရီဒါပေမဲ့တောကျော်မှာအဖအုပ်ကိုကြည့်ကမတီးတည်းပြောင်းလိုက်ပြီးခင်ဗျားလို့အဖအကြီးဟာကျုပ်ကိုမလုပ်နိုင်မှမလို့လေအော်ရင်လိုက်ပြီးလက်ထဲမှာတနက်ကောင်အဖအူထားမှထိုးချိန်လိုက်ပါရီတောကျော်လှုပ်လို့မရတော့ဘူးတို့ရဲ့လက်အဆောင်ကငကုစီရသည်မှရွေရှားမှုလုံးဝမရှိပါဒါအပြင်မှာဒီကုလုံးလေးမွေတကောင်မှတင်းကျပ်စွာရက်ပတ်အထားတယ်လို့ခန်းစားလိုက်ပါရင်အဲ့ဒါကြောင့်တောကြောင်မှလည်းကြောက်အားလက်အချိုင်ရောက်ကန်နေခဲ့အဖအုံမှာတောကြောင်ကြည်ပြီးတော့အားရပါးရရေမောင်းလိုက်ပြီးရဲ့နောက်သူရဲ့နေရာမှာတောကြောင်ထံမှလက်ညှိုးထိုးပြီးနေငါသားကိုတတ်ပြီးတွေးတောက်တဲ့ကောင်အခုငါနေကိုငါသားအတွက်ကြိတ်စားတိုက်မယ်ငါရဲ့အမှုတော်ချိုင်းရွက်နေရငါသားကိုနေရတက်ခဲအတွာငါသားကိုစားနေကငါစီမှာအမှုတော်ချိုင်းရွက်ရမယ်နေတော့ခဲ့တဲ့ငါသားရဲ့တွေ့ရဟာနေကိုယ်ထဲမှာအမြဲလိုလိုစူပတ်နေစေရမယ်အကယ်လို့ဒီချိန်ဆောင်ပြက်ပြယ်ပါကနေရငါစီရထွက်တဲ့အချိန်ငယ်ကြီးကိုတောက်ပြီးမှသာပြက်စေရမယ်ဟိတ်အဖိုးအိုရဲ့ချိန်ဆောင်တိုက်တန်စေရနတ်တော်ကြီးတက်ခွင်ကိုပဲ့တင်ထားသွန်းစေပါ၏ချိန်ဆောင်ရဲ့အဆုံးမှာတော့တောကြောင်မှာမတည့်ရနေရမှာတဖြည်းဖြည်းတူတူဝေဆန်းလာပြည့်ရနောက်လက်နှစ်ဖက်ကိုဥကောင်းထမှရှက်ပြပြီးအယုတ်သေးပေးတယ်လို့ပြုလုံးလိုက်ပြည့်ရနောက်သူ့ရဲ့အဝတ်အစားတွေကိုဆွဲပြန်းလာလေတောင်ရီအဝတ်အစားတွေမှာကုန်ပြီးအခါမှာတော့ကုန်းကုန်းကွက်ကွက်နဲ့ထလာပြီးသူကင်ထားတဲ့တူမီတနအောင်တောက်ယူပြီးတော့နဘေးယူတစ်ပင်ချိန်မှရှိရာပြေးသွားပြီးတပြောင်ပြောင်ကြီးအောင်ရိုက်ချိုးပြက်လိုက်ပြီးတော့အဖအုပ်ကိုလှန့်ကြရာပစမတစုံတရာပြောင်းလာတဲ့အတန်နေရာမြောက်တကောင်ရဲ့အော်တန်ဖြစ်နေခဲ့ပါတယ်။တကြီကြီးဆိုတဲ့အတန်ဘာတန်ထွက်လာတယ်။အဲ့ဒီအခါမှာတော့တောကျောင်းကသူ့ရဲ့တနက်ရိုက်ချိုးလိုက်တဲ့တပည့်ချိန်ပေါင်းမြောက်တကောင်နဲ့ကုတ်ကက်တွဲကက်သွားလေတော်ရီ။အဲ့ဒါကိုကြည့်ပြီးအဖေါ့ကဟာဟာဟာ။အော်ရေးနေပုံတရံကတက်ဖြည်းဖြည်းဝေးဝါးလာတော့နောက်ဆုံးမှလုံးဝပြောက်ွယ်သွားလေတော်ရီ။အဲ့ဒီဖြည့်ရဖြတ်ပွားပြီးတနေ့ကျော်ကအကြာမှာနေရတီရဲ့တာယာလာတဲ့နေ့တနေ့မှာတော့ကျွန်တော်နဲ့ဆိုးလေးကိုတုံးတန်လာတစ်ထောက်လို့ရင်စကန်းစီရောတောင်တာမျိုးကနေတက်ဆက်တက်တယ်သွားမဲ့ခါလီကုံမပါတက်တယ်ရင်နဲ့အကြုံလိုက်ခဲ့ကြတယ်တက်ထောက်စကန်းစီကိုတွားချမဲ့ရင်အစိရိတ်မှာကျွန်တော်တို့အကြုံလိုက်မဲ့ MTMC 6ဘင်းရင်အပါအဝင်အလုံးပေါင်း၄စီးဖြစ်ပါတယ်ကားရီမှာတော့မနေ့စင်တိုင်းဝင်းကျင်ခန့်မှာတောင်တာမျိုးကလေးစီမှာထွက်သွားရကြပြီးနေလယ်မိုးတဲ့အချိန်မှာတော့တာမန်မိန်လမ်းမချိန်မှာခွဲထွက်ပြီးကျောမဘာကိုမေးတင်ရမိကြပါရင်တိတ်ထလို့ရေးလမ်းမှာမြေသားလေးဖြစ်ပြီးတော့တောင်မော်လေးဖြစ်တဲ့အတွက်အထက်အဆင့်အလိုလိမ့်ဖြစ်တဲ့အပြင်နေရာဒီလေးဖြစ်တဲ့အတွက်ကြောင့်ကာတစီဖြတ်မောင်းလိုက်တိုင်းဖုံလုံးကြီးတွေလိမ့်လိမ့်တက်လာခဲ့ပါရင်ကြားအပြင်မှာကားတွေမှာတက်တယ်နဲ့ကားတွေဖြစ်တဲ့အတွက်ကားကောင်းစက္ကန်းမှာတော့တကားပိတ်တွေမပါလေပြီမို့ကျွန်တော်တို့ဆရာတပည့်နှစ်ယောက်နဲ့ကားဆရာစပယ်အောင်လေးတို့ပါမစားတာလားပါလူတွေမှလည်းဖုံခုံရှူရတဲ့အပြင်ကန့်ညိနေရဖုံမုံနေကြတကုံလုံးဖွေးဖွေးဖြုံနေရတော်ရယ်အဲ့လိုနဲ့ညနေဆောင်၄နာရီဝင်းကျင်ခတ်မှာတော့ကျွန်တော်တို့ရန်တမ်းမှာတုံးတန်လာတဲထုတ်လို့ရစခန်းရဲ့ကားရံကွင်းစီကိုရောက်ရှိလေတော်ရယ်အရင်းနာမှာကျွန်တော်နဲ့ဆိုးရီတို့မှာကားပေါ်အထောက်ပိုးတွေချပေးတဲ့နောက်အနီးမှာတွေ့ရတဲ့ဆင်ဦးစီးတယောက်ကိုကိုအေးချုံနေထိုင်ရာတဲစီကိုမေးမြန်းပြီးလိုက်ပို့ဖို့အကူအညီတောင်းလိုက်ပါရယ်စင်ဦးစီးမှာအသက်20ဝန်းကျင်ခန့်မြသာရှိမိကရင်တိုင်းအင်းသားတအုပ်ဖြစ်ပေတိုင်းအင်းသားတို့ရဲ့ဓာတ်လိမ်အတိုင်းမနှောပြလှတဲ့ဝေမဟုတ်ကျွန်တော်တို့နောက်အဝါရရက်ရော်ရော်ပဲတို့ရဲ့ဆံပေါင်းခေါက်တဲ့ပေကိုအေးမျိုးနေထိုင်တဲ့တဲစီကိုအယောက်ပုတ်ပင်းလျော်ရင်တဲစီကိုရောက်တဲ့အခါမှာတော့
ကိုကြီးချောင်းမှာဖောင်နေပေလုံးနေရဲ့ကျွန်တော်တို့နေရာကဖမ်းမမိပေအဲ့ဒါကြောင့်ကျွန်တော်မှာဟဲ့လို့ကျွန်တော်ကိုဆိုင်နေပြအဲ့လိုဆိုလိုက်မှမမေ့လေပေကျွန်တော်တို့ပုံစံကြည့်အောင်တဘောအကြကြီးကြာနေလေတော့ရင်ပေးရနောက်မှာတော့ကိုကြီးချောင်းမှာကဲကိုဆိုင်ခေးပန်းလာရဲဆိုတော့ခဏတော့နားလိုက်အောင်ကျွန်တော်ခမရောက်ရေချုပ်ဖို့နဲ့စားဖို့တောက်ဖို့တောင်းဆင်းချင်အောင်ပဲအဲ့လိုဆိုကကုန်းပေါ်မှာဆက်သွားခဲ့ပါတယ်ကိုကြီးချောင်းထွက်သွားပြီးရနောက်ကျွန်တော်ရဲ့ဇိုးလေးတို့မှာအထောက်ပိုးရချပေးတဲပေါ်မှာခိတတောင်းလုံးနဲ့ကနားနေလိုက်ကြကြတယ်တအောင်များကြတဲ့အခါမှာတော့ကိုအေးချုပ်ပြန်ရောက်လာပြီးအရင်တော့မှတော့ကျွန်တော်တို့နှစ်ယောက်ကရေချိုးဖို့ပြင်ဆင်စီကတကွင်းအောက်မှာရှိတောင်ကျချောင်းလေးစီခေါ်ဆောင်ပြီးရေချိုးစီရောတယ်ကျွန်တော်နဲ့ဇိုးလေးတို့မှာခီးပန်းလာတာတခြားတလန်းလုံးမှာဖောင်ခိုးတွေနဲ့နှိမ့်ဆမ်းမှုကြောင့်စိတ်ပင်ပန်းရတာကတခြားပေမို့တောင်ကျချောင်းလေးစီမှာရေကူစိတ်ပြေးနေပြီးချိုးလိုက်ကြတော့တယ်ရီတိုဘီရဲ့နောက်ကျွန်တော်တို့တက်ကွင်းစီပြန်လာခဲ့ကြပြီကိုအေးချောင်းမှညရောက်တော့ကျွန်တော်တို့အတွက်ပွဲတစ်ခုစစ်စင်ထားကြပြောပြတယ်အရင်နောက်သူ့ရဲ့တဲမှာ၎င်းရဲ့ဓာတ်ပဲတအူပြင်ဆင်ပေးထားတဲ့ညနေဆောင်စောစောစီစီစားစီထားတယ်ထမင်းဝိုင်းမှာပါဝင်တဲ့ဟင်းတွေဟာတောထွက်သေးနံနေဖြတ်တဲ့ညောင်ကျေးဘူးချင်ရင်ဟင်းငရုတ်တီးဆက်ဆက်နဲ့ထောင်းထားရင်းငပီအောင်စည်ရင်ရိုးတိုးစရာတော့အပြင်စက်သားကြောက်ကိုစီအီအီနဲ့နှက်ထားခါစက်သားကြောက်စီစံကိုအေးချုံရဲ့တပည့်တွေလိုက်လံဖန်စီရှောက်ခွေခဲ့ငါးကလေးတွေကိုစီပူတိုက်ထားတဲ့ငါးချုံဟင်းတွေမှာကျွန်တော်တို့နှစ်ဦးဟာထမင်းစခွဲစီမှာခေါမဖုံအောင်ဆွဲဆောင်လေးတောင်းရင်ညစကမ်းမှာရှိတဲ့တဲတွေရဲ့အလဲမှာမိဖို့ကြီးဖုတ်ထားပြီးလက်ဘေးမှာတော့စပွဲဝိုင်းတချို့ချပြီးတော့တော်ရင်ညစာစားခွဲလေးတစ်ခုကျမ်းပါပြီးကိုအေးချုံမှာကျွန်တော်တို့ကဧည့်ခံပါတယ်အမည်ဖြင့်ကိုအေးချုံကျိုးရင်စီစဉ်ထားတဲ့စကမ်းမှာမွေးထားတဲ့ချက်နှကောင်ကိုကလာသားချက်ချက်ပြီးကျွန်တော်တို့ထံမှာပါလာလေတဲ့ဝီစကီနှလုံးထောင်ပြီးတော့ပွဲတော်တိုက်ခင်းကြရင်မိဖို့ပွဲမှာကျွန်တော်တို့၃ယောက်အပြန်မှာတစ်ထုပ်စကမ်းမှာလက်ချောင်းခွင်တန်း၃လေးဦးခန့်ပါလေတော့အားလုံး၇ယောက်ခန့်ရှိပြီးဝီစကီနှစ်အောင်အကောင်မကောင်ဖြစ်ပိုင်ဖြူကြော်ရင်တနားရီတွဲမှာပဲဝီစကီနှစ်တောက်မှာခန်းလို့ရှိပြီဒါပေမဲ့အားလုံးမှာတော့ရေချင်းမကင်သေးပါအဲ့ဒါကြောင့်ကိုကြီးချုံမှာတစ်တစ်ဖက်တူဟာဟဲ့နေနေကရင်လေးတွေစီတော့ရဲ့ရှိသေးလားတွားမေးလေကွာရှင့်ယူလာခဲ့မနေ့မှပြန်ဝယ်ပေးလိုက်မယ်အဲ့လိုဆိုလိုက်မဟုတ်နေလင်းဆိုတဲ့ဝဲသားမှာအဖို့တယောက်ခေါ်ပြီးကရင်လေးတွေရှိရစီထွက်ခွာသွားကြတယ်။တအားမရကြတဲ့အခါမှာတော့နေလင်းတို့ပြန်လာကြပါတယ်။သူတို့နဲ့တူညနေကကျွန်တော်တို့ကိုဆင်းနေလိုက်ပုံပေးကရင်လေးကိုတောရဲ့ထဲထားတဲ့ကားလမ်းပေါင်းတစ်ပုံနဲ့အတူတွေးလိုက်ပါတယ်။နေလင်းရဲ့လက်ထဲမှာတော့ဂီတာတလက်ပါလာခဲ့။အဲဒီနောက်မှာတော့ကျွန်တော်တို့ရဲ့မိဘပွဲလေးမှာစားရင်တောက်ရင်တချင်းစိုးကြရင်နဲ့ပုံမှန်ပြောင်းစီကားလာကြတယ်ဂီတာဆင်ဦးစီကရင်လေးနဲ့ကိုအေးချူတို့ကအလဲကျတင်းနေကြပြီးကျွန်တော်တို့ကတော့ဝိုင်းစုံရုံတက်တက်တာကိုအေးချူမှာចောင်းသားဘမတောင်းကဂီတာပိုက်ပြီးចောင်းသူတွေအဆောင်ရှိမှတချင်းစုံတီထက်ခဲ့သူမို့သူနဲ့ဂီတာလက်တံမှာခြုံများလာပါတယ်ဒါအပြင်မှာအော်ရှားရဲ့သူ့ရဲ့အတန်ချင်းနဲ့အစိုးရခမောင်းတို့ရဲ့ချစ်သူသိစီတချင်းကိုတီးဆုံလေတော့လန်စွာနှစ်ချိုက်ပွဲကောင်းနေတော်ရင်အဲ့လိုနဲ့ညက်အတော်ကနက်လာချိန်မှာတော့တောင်မတက်ထုံစကန်စီမှာအေးအေးတက်တရားတက်ဖြည်းဖြည်းကြီးစွန်းလာပြီးအဲ့ဒီအချိန်မှာကိုအေးချုံမှသူ့ရဲ့လက်မှာပတ်ထားတဲ့နာယူတက်ချက်ကြည့်လာပြီးကဲကိုဆိုင်ညက်လည်းအတော်နက်လာပြီးဆိုတော့ကျွန်တော်တို့ဝိုင်းသိမ်းကြဆုပြပြောလာသေးမို့ကျွန်တော်မှကောင်းကိုအသာညှိပြလိုက်တော်ရင်အဲ့ဒီနောက်မှာတော့ပစ္စည်းပင်ကိုဝိုင်းဝန်းတင်ဆက်လိုက်ကြပြီးကျွန်တော်တို့မှကိုအေးချုံနေထိုင်ရာတဲစီကိုပြန်လာခဲ့ကြတယ်လာဆိုင်ရက်ပေမို့လာရောင်တက်တရာတစ်တုပ်စကန်စီကိုဖြန့်ချနေခဲ့ပါတယ်။ဒါပေမဲ့ကျွန်တော်တို့မှာတော့ကိုရီချိန်နဲ့ကိုပေမို့အရင်အရသာကောင်းစွာမခံစားမိပါ။တုံးနဲ့ကိုအေးချုံရဲ့တင်းစီကိုရောက်ရှိခဲ့ပြီးနောက်ကျွန်တော်နဲ့ဆိုလေးတို့မှာတည့်ရဲ့အနောက်ဘက်ကိုသွားပြီးအပေါက်သွားကြပါတယ်။ဒုစမှာတော့ကျွန်တော်တို့နဲ့ခက်လန်းလန်းမှရှိတဲ့တပင်ကြီးထံမှတုံးအတန်နဲ့အတူမဲမဲအကောင်ကြီးတစ်ကောင်ခုံစင်းချလာတော်တယ်။အဲ့ဒါကြောင့်ကျွန်တော်နဲ့ဆိုလေးတို့မှာလုံစွာအံ့ဩသွားကြပြီးဟာဘာကောင်ကြီးလဲဘာကြီးလဲအမေတိတ်အတီတီထွက်ကုန်ကြတယ်ကျွန်တော်ရဲ့အတန်ကြားတာကြောင့်အရိကောင်မှကျွန်တော်တို့ရှေ့ရကောင်တလဲလဲကျိန်လာတယ်အရိကောင်မှလာရောက်တဲ့တဲ့အမသူ့ရဲ့ပုံပန်းတရာခရေးရေးမြင်နေရချိန်တော်ရင်အကောင်ရဲ့ပုံတရာမှာအမွေးမြင်နေမရှိဘဲနဲ့လူတရာအဝတ်အစားမပါတဲ့ပုံတရာဖြစ်ကသူ့ရဲ့ဥကောင်းထားမှရွှေလျားတဲ့စပယ်နေရပကောင်းပေါ်မှာဝဲကြနေခဲ့ပါတယ်အဲဒါကြောင့်ကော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 နဲ့မို့လူလူပြောရန်ကလည်းခက်ရပြန်ပါတယ်သူစမှာတော့ကျွန်တော်တို့နှစ်ဦးရဲ့နောက်ကျုံးစီမှာကိုဆိုင်ဘာဖြစ်တာလဲဘာတန်ကြားလို့လဲအဲ့လိုမေးလာတဲ့ကိုအေးချုံရဲ့အတန်ကြောင့်ကျွန်တော်တို့လှည့်ကြည့်မိလိုက်စမှာ
တော်အတန်နဲ့တူမမေအကောင်မှနေစရာတက်ပင်ပေါ်ကအပြေခေါတတ်သွားပြီးအပေါ်မှမြောက်တခါလိုပဲတပင်နဲ့တပင်ကူးပြောင်းခါတော်လေးကိုဝေးရောက်တော်လေးတော်ရင်အဲ့ဒီအကောင်ရဲ့လှုပ်ရှားမှုမှာတော့လုံစွာလှင်မြန်လာတာကြောင့်ကျွန်တော်တို့မှလိုက်လို့မပြီးတော့ပဲအဲ့ဒီနောက်မှာတော့ကျွန်တော်တို့အားလုံးမှအဲ့ဒီတက်ကြောင်မကိုလူလောမြောက်လောလို့ဝေးခွဲမရပဲဒူရရီနဲ့အိယာဝင်ခဲ့ကြရတယ်။မနက်ခင်းရဲ့နေအောင်ကြီးအမတင်းလန်းတော်ရဲ့စကားမှာလူများဆယ်များကားရီနဲ့လှောက်ရှားမှုတွေဖြင့်အသက်ဝင်နေပါရီ။ဒါပေမဲ့အဲ့ဒီအချိန်မှာကျွန်တော်တို့ရဲ့စိုးလေးတို့မှာတော့ညာတော်ကအရှင်ကြောင့်ခေါင်းထဲမှာညီစီစီဖြစ်နေကြသည်မို့ချက်ချင်းမထနိုင်အိယာရဲ့ဝင်လဲလျောင်းရင်အပြင်မှာအတာပလန်တွေကိုနားဆုံနေမိရဲ့။အဲ့လိုနဲ့နာယီဝက်ခင်အချာမှာတော့တဲအဝင်ဝါစီကိုကိုအေးချိုတရားဝင်လာပြီးကိုဆိုင်ထပြမင်းဆောင်အစင်တက်ဖြစ်နေပြီခဏနေကျွန်တော်တို့ဈေးဖြူတောင်းတစိတ်သွားရင်ကြမှာအဲ့ဒီဘက်မှာဂျီတို့ဘက်တို့ပေါ်ရင်ပြကိုဆိုင်လက်သွေးချင်နေဆိုလိုက်ခဲ့ကြလိုက်မယ်ဆိုအစ်တက်ပြန်ထားလာခေါ်မယ်အခုကကျွန်တော်အလုပ်ရှိသေးလို့စူလာလေးပြီးတော့တဲပြင်ပြန်ထွက်သွားတယ်ကိုအေးချိုကပြောတဲ့စကားကအမဲမပြေရသေးမှကြာပြီဖြစ်တဲ့ကျွန်တော်အတွက်လုံစွာအဖို့တန်လာတာပါကျွန်တော်ရဲ့ခန္ဓာကိုယ်အတွက်မှမဟုတ်ဆိုးသွေးတွေထွက်ကြလာပြီးခေါင်းထဲမှာတော့ညှိစိစိခန်းဆောင်ချက်တွေချက်ချင်းပြေပြောက်ကအဲ့ရကအတင်းကုန်ယုံထားလိုက်ကြတယ်။အဲ့လိုနဲ့တရားမှကြပြီးအချိန်မှတော့ကျွန်တော်နဲ့ဆိုးလေးတို့မှမျက်နာတဲ့အဝယ်စားလဲပေးလေပြီ။အဲ့ဒီနောက်မှတော့ကိုကြီးချုပ်မှကျွန်တော်တို့နှစ်ယောက်အားမနက်စောင်စားဖို့ခေါ်လာခဲ့ပါတယ်။အဲ့ဒါကြောင့်ကျွန်တော်တို့နှစ်ယောက်လည်းကိုကြီးချုပ်ခေါ်ဆောင်ရာထမင်းစားလေးတွေကိုလိုက်ရခဲ့ကြတယ်။မနက်စောင်မှာထမင်းကြောင်နဲ့ငါးချောင်းပုံစီစံဖြစ်ပါတယ်။ဒါပေမဲ့မနက်စောင်စောင်ချက်ချက်စီစီအချိန်နဲ့မနက်စောင်မှလိုက်ပန်းလာပါတယ်။ထမင်းကြောင်စားလိုက်ရေရွှေချမ်းတောက်လိုက်နဲ့လုံစွာကတွင်တွေ့လာပါရင်ကျွန်တော်တို့မဆက်စားစားပြီးချိန်မှာမင်းကသဘောကောင်းတဲ့ကင်လေးမှာတော့သူစင်နဲ့အတူတဲရှိကိုရောက်ရှိလာခဲ့ကျွန်တော်တို့မှတစ်တဆိတ်ရိုက်ဖို့အတွက်ကင်လေးရဲ့ဆင်နဲ့တွားကြမှာဖြစ်ပါရင်ကျွန်တော်တို့အဝယ်အဖွဲသားတွေအားလုံးပါကျွန်တော်အပေါင်းဝင်အဖွဲသားတွေအားလုံးပေါင်း၈ဦးဖြစ်ပြီးစကံမစင်တောင်းကောင်းနဲ့တွားကြမှာဖြစ်ပါတယ်။နောက်နိုင်ဝဲခဲအချာမှာတော့ကျွန်တော်တို့မှကိုအေးချုံနဲ့အတူကင်ရီလေးရဲ့စံပေါ်ကိုတက်ခဲ့ကြပြီးဈေးပြူတောင်စီမှာတစိတ်ရိုင်းနေဖို့အတွက်ဆင်းနဲ့ထွက်ခဲ့ကြရတယ်။တစ်တစိတ်ရန်ချင်းဆိုတဲ့မှာခေါလဲဖို့တက်တော်ရဲ့တပ်ပင်လေးကိုရွေးချယ်တမန်ချက်ပါ။အီဒီကတော့ကျွန်တော်နားလည်မိသလားရှင်းပြခြင်းသာဖြစ်ပါတယ်။တကယ်လို့မှားရွေးခဲ့မယ်ဆိုရင်လည်းဝေဘန်ထောက်ပြပေးဖို့အတွက်တောင်းဆိုပါရစေ။စီးပြူတောင်းနာမည်နဲ့လိုက်ပက်လာစွာတောင်ကျောတရှောင်းမှာစီးပြူပင်ပေါများလာပါရဲ့။အခြားအပင်မျိုးနွယ်တွေရှိပေမဲ့လည်းစီးပြူတောင်းတွေကပုံပြီးရောက်ပြပါရဲ့။အဲဒါကြောင့်ဤတောင်ကျောမှာကိုအီးချုံပြောတယ်လို့ပဲတားကောင်ငယ်တွေပေါများခြင်းဖြစ်နိုင်ပါရဲ့။ဒါပေမဲ့ကျွန်တော်နဲ့အဖွဲတောင်ကပန်းစီရောက်ချိန်မှာတော့ကျွန်တော်မှကဲကိုအီးချုံအမဲပြေဖို့ကဆင်းနေနေဆိုတော့ပြေရအဆင်မပြေလောက်။အဲဒီတော့ကျွန်တော်တို့ဒီနေရာမှာပဲဆက်လိုက်တော့မယ်။ပြန်တော့ကျွန်တော်တို့ကိုရေးချုံလို့ရှိရစီကိုရှာပြီးတော့လာခဲ့မယ်ဖြတ်ပါမလားကိုဆိုင်ရဲ့တော်ကြလူချင်းကွဲနေမှာဖြစ်ပြန်ဖို့ခန့်နေပါအောင်မယ်ကိုအေးချုံထာမတော့ပြန်လာတဲ့စကားကြောင့်ကျွန်တော်နှစ်ချက်စွာပြောင်းလိုက်မယ်အော်ကိုအေးချုံရဲ့ကျွန်တော်မဟုတ်ဆိုးဆိုတာမေ့နေပြီလားဗျပြောလေမှကိုအေးချုံမှပြုံးစီစီမျက်နှာပေးနေဟုတ်ပါပြီမဟုတ်ဆိုးကြီးရဲ့ဆိုလာတော့ကျွန်တော်တို့အားထားရခဲ့ပေးလို့ရယ်အရင်နောက်မှာတော့ကျွန်တော်တို့နှစ်ဦးကနဘေးမှာရှိတဲ့ရှိုးရဲကိုစင်ခင်ကြရယ်ဆိုလေမျက်စိကိုရှန်ရှန်ထားဟဲ့တော့လည်းတိတ်ဆိတ်နေပြီးတော့တိတ်မသိငါဦးအတေရှိနိုင်တယ်ဟုတ်ကဲ့ဆရာဆိုင်ကျွန်တော်တို့နှစ်ယောက်ရှုပ်အတွင်းကိုဝင်ရောက်ခဲ့ကြပြီးအတော်လေးခီးရောက်ချိန်မှာတော့တော့အတွင်းမှာအတန်နေရုပ်ကြီးတိတ်ဆိတ်တော့တာမို့ကျွန်တော်စိတ်မှာတော့တိတ်တဘောမတွေ့လာပါအဲ့ဒါကြောင့်လက်ထဲမှာတနက်ကောအတန်ထိုးပြီးစိုးလေးကိုတတိပေးလိုက်ချင်းရင်စိုးလေးမှာတော့ကျွန်တော်ရဲ့တတိပေးစကားကြောင့်သူ့လက်ထဲမှာ M22 ပြောင်းရွှေအမဲပြက်တနက်ကောကြည်ထိုးလိုက်ရတဲ့အဲ့အနေထားကန်ဆောင်ထားခဲ့ပါတယ်။တောင်ရဲ့အခြေအနေမှာကြီးငယ်တို့ရဲ့အမီတန်ကိုပဲမကြားတော့လောက်ပဲတိတ်ဆိတ်နေခဲ့ပါတယ်။ကျွန်တော်တို့နှစ်ဦးကတတိကြီးစွာနဲ့ရှောင်းလန်းနေစဲမှာအဲ့ဒီအချိန်မှာတော့ဘုတ်ဆိုတဲ့အတန်းနဲ့အတူလမောင်းလုံးကန်ရွှေရဲ့တိတ်ကိုင်းကြောင်တစ်ခုဟာကျွန်တော်တို့အပေါ်ပန်းစီမှာပြုတ်ကျလာတယ်။အဲ့ဒါကြောင့်ကျွန်တော်မှချက်ချင်းပဲမော့ကြည့်လိုက်တော့မမေအရေးတစ်ခုအပင်ပေါ်ကနေလက်ကနေပြေလွှားနေလေတယ်တွေ့ရပါတယ်။ဒါကြောင့်လက်ထဲမှာတနန်းနဲ့လှမ်းပြီးတော့ထိုးချိန်လိုက်ပြီးတေချာစွာကြည့်လိုက်တဲ့အခါမှာညာတော်မှတွေ့ရတဲ့လူလူလူမြောင်လူလူတတဝါဖြစ်တယ်။အဲဒါကြောင့်ကျွန်တော်လက်ထဲမှာတနတ်ကိုပြန်ချလိုက်တယ်။အဲ့ဒီအချိန်မှာစိုးလေးမှာတော့အဲ့ဒီအရာအောင်မြင်မိပြီးလက်ထဲမှာတနန်းနဲ့ချိန်ထိုးလိုက်ပါတယ်။အဲဒါကြောင့်ကျွန်တော်မှစိုးလေးရစိုးလေးမပြည့်နဲ့အဲ့ဒါလို့အော်ကစိုးလေးရပြေးတုံးလိုက်ပါတယ်။စိုးလေးထံမှာထပ်ပေါ်လာတဲ့တနတ်တန်ဖြစ်ပါတယ်။
တနက်တန်တဲ့အတူအပင်ပေါ်မှလိုပါလေအောက်စီကိုပြုတ်ကျလာခဲ့ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့အတွက်စိုးရိမ်သွားတယ်။ဆိုလေးမှာကျွန်တော်ရဲ့တုံထောင်မှုကြောင့်လဲကျနေရမှာအတင်းထလာတယ်။ကျွန်တော်ဆိုလေးအားဆွဲထုတ်လိုက်တယ်။ဆိုလေးမဲပါဖြစ်သွားတယ်လေ။မေးလိုက်ပါရင်ဆိုလေးမှာသူ့ရဲ့တနက်အားမောင်းပြန်ဆွဲတင်ရင်းနဲ့ကျွန်တော်ဘာမှမဖြစ်ဘူးဆရာ။ဆရာဆိုင်သူမှန်သွားလား။တုံတုံကြီးပြောလာတာကြောင့်ကျွန်တော်မှခေါင်းငိတ်ပြရင်းနဲ့ဆိုလေးရဲ့ပခုံးဆုပ်ကပ်ပြီးသူမှန်သွားတယ်။အသက်ရှိသေးလားမသိဘူး။ငါသွားကြည့်လာမယ်။ကျွန်တော်ဆိုလျာပြောရင်လဲကျနေတဲ့သူထံသွားလိုက်ပြီးပလက်ဆွဲလင်လိုက်ပါရဲ့ဟာကျွန်တော်လုံးစွာအံ့ဩသွားရတယ်ထို့သူမှာညတုံးကတက်ထုံစကမှာတွေ့ရတဲ့သူပဲပြီးတော့လူသားဆက်ဆက်ပဲအဲ့ဒါကြောင့်ကျွန်တော်ကဆိုလျာလှမ်းခေါ်ပြီးဆိုလေဒီလိုကညတုံးကငါတို့တွေ့ခဲ့တဲ့သူမလားဆိုလျာတုံလုံးစွာနဲ့ထို့သူကတက်ချက်ကြည့်လိုက်ပြီးဟာဟုတ်တယ်ဆရာဆိုင်ညတုံးကတွေ့ခဲ့သူပဲဘာပဲဖြစ်ဖြစ်ကွာသူငါတို့နောက်ကိုလိုက်နေရတော့တေးချသွားပြီလောလောဆယ်သူအသက်ရှိသေးလားကြည့်အောင်ပဲကျွန်တော်ပြောပြောဆိုဆိုနဲ့ထို့သူရဲ့လက်ဘဲမှာရှိရဲ့သွေးကြောကျွန်တော်ပြောပြောဆိုဆိုနဲ့ထို့သူလက်ဘဲမှာရှိရဲ့သွေးလွန်ကြောလက်နဲ့စမ်းကြည့်လိုက်တဲ့သွေးခုံတုံးရှိနေပါသေးရဲ့နောက်ပြီးတော့တနတ်တန်ရမှာမရှိ哦လိုက်လံရှာပွေလိုက်တဲ့တွေ့ပါပြီတနတ်တန်ရမှာသူရဲ့ပေါင်ရဲမှာရှိနေပါတယ်အဲ့ဒီနေရာမှာသူတွေထန်နေကျွန်တော်တန်ရကိုတေးချစွာကြည့်လိုက်ပါတယ်တော်ပါသေးရဲ့တန်ရမှာကျွန်တော်တန်ရာကိုတေးချစွာကြည့်လိုက်တယ်တို့သေးရဲ့တန်ရာမှာရှက်မှန်ရုံသာဆိုလျာကျွန်တော်တွဲပေးလိုက်ပေဒါမှမဟုတ်ရင်တော့အထောသူ့မှာအခုအချိန်ဆိုအသက်ရှိအောင်မဲမချမ်းမှာအခုမှာဇကန်းကိုတနန်းမှန်တာကြောင့်မဟုတ်ပဲအပင်ပေါ်မှာကျလာတဲ့အရှိန်ကြောင့်သာတတိမိနေခြင်းဖြစ်နိုင်ပါတယ်ကျွန်တော်တို့အားတေးချစွာစမ်းသပ်ပေးရနာမှာဆိုလျာလှမ်းကြည့်ပြပါတယ်တော်သေးရဲ့ဆိုလေးရေသူမသေးသေးဘူးမင်းပြက်တာသူ့ရှက်ထီအောင်မဲထီအားအပေပေါ်မှာကြားတဲ့အရှင်ကြောင့်သူတတိလဲသွားတာဝမ်ဝမ်းသာလိုက်တာဆရာဆိုင်ရဲ့ကျွန်တော်ရဲ့စကားကြောင့်ဆိုးလေးရဲ့မျက်လုံးတွေမှာဝမ်းသာခြင်းအရေးရောက်တွေတွေ့လိုက်ရတယ်။ကဲဘာပဲဖြစ်ဖြစ်ကျွန်တော်တို့သူ့ဒီတိုင်းထားခဲ့လို့တော့မဖြစ်ပေဘူး။အဲဒီတော့စကန်းစီကိုတော့တော့မှဖြစ်မယ်။အဲဒီတော့သူလောလောဆယ်မှာသူ့ကိုကျုပ်တော့ပြီးတက်ပြန်တပန်းမှာခြေထားလိုက်။ပြီးရင်တော့မင်းကသူ့ကိုစောင့်နေငါ့ကိုအေးချုပ်တော့အေးချုပ်တော့နောက်ကိုလိုက်သွားမယ်။ပြင်းတော့အကျိုးအကြောင်းပြောပြပြီးခေါ်လာခဲ့မယ်။ဆိုးလေးမှကျွန်တော်စကားအတိုင်းဝင်းလေးစနေသူ့ရဲ့ခြေလက်တိမ်ကိုတုပ်ပြီးပြင်းထမှာတော့တက်ပင်တက်ပင်မှာတွဲကပ်ပြီးကျုံနဲ့တုပ်ချီထားလိုက်ကြတယ်။နောက်မှာတော့ကျွန်တော်မှဆိုးလေးအားတေးချဆောင်ကြည့်ပုံမှာပြီးကိုအေးချို့တော့နောက်ကိုလှောက်ခေါ်ပုံအတော့ထွက်ခဲ့ပါတယ်။ကိုအေးချို့တော့မှဈေးပြုံရံကိုပန်းပြီးတက်တဆိတ်ရိုက်သွားနေကြတာမို့တိတ်မရှာလိုက်ရပါ။ကိုအေးချို့တော့မှကျွန်တော်တို့ဖြစ်စဉ်ဖြစ်ရာနေရာနဲ့ခဏဖာလောင်ကတ်တာရောက်ပါတယ်ကျွန်တော်ရောက်သွားချိန်မှာတော့ကိုအေးချုံရဲ့တပည့်နှစ်ဦးမှပြင်ကရုပ်ပင်တပည့်အားအခေါက်ကျုံးကိုထားနေချစ်ထုံနေကြပါတယ်။သူတို့အားလုံးမှအလုတ်ကိုသာအယုံဆိုင်နေကြသည်မို့ကျွန်တော်မမြင်ကြပေ။အဲ့ဒါကြောင့်ကျွန်တော်ကခလန်းလန်းစီမှနေပြီးအတန်ရှည်ဆွဲပြီးတော့တောဥဒံပေးလိုက်ပါတယ်။တောဥဒံဆိုတာကတော့တောနဲ့ရဒေသတွေမှာတောရင်းမှာနာမည်ခေါ်ခြင်းကိုမရှောက်ချကြပါတယ်။အဲ့ဒါကြောင့်တဦးနဲ့တဦးအချက်ပြဆက်တွေ့တဲ့အခါမှာအထမပါတဲ့အတက်ပြုတ်ပြီးဆက်တွေ့ကြပါတယ်။ဒုမဟုတ်ပါကနာနာဘဝတွေရဲ့နာမည်တက်ခေါ်ခြင်းကိုခံရကြပါတယ်။အဲဒီအခါမှာတော့ပြန်ထိုးမိရတဲ့သူကတည်တတ်တယ်လို့သိရပါတယ်။တင်းခွေချက်တွေမှလည်းခေါ်တတ်တယ်လို့သိရှိရပါတယ်။အဲ့ဒါကတော့တောချက်ပါကျွန်တော်အတန်ကြာကိုအေးချော်တော့အဖွဲကလှဲ့လာပြီးကိုအေးချော်မှာတော့ကျွန်တော်ကတွေ့ရတဲ့အနာကိုရှောက်လာရင်ဟာကိုဆိုင်အခုတော့တနေ့တန်ကြာရင်အမေရပြီလား။ဘာကောင်လဲကိုစုံလေးရောအဲ့လိုမေးလိုက်တဲ့မိကုံးတွေကတတိကြီးမေးလေတော်တယ်အဲ့ဒါကြောင့်ကျွန်တော်မှကိုအေးချုံကအနာကိုခေါ်ပြီးအကျိုးကြောင့်ပြောပြလိုက်တော်တယ်ကျွန်တော်ရဲ့အစကားကြောင့်ကိုအေးချုံကလည်းလွန်စွာစိတ်ပူသွားပုံရပြီးသူ့ရဲ့တပည့်ကောင်အလုတ်ကိုလက်စားတက်စီအောင်ချက်ချင်းပဲစိုးလေးတို့ရှိရာနေရစီပြဲထွက်လာခဲ့တော်တယ်စိုးလေးတို့စီရောက်တဲ့အခါမှာတော့ကျွန်တော်တို့တုတ်ခဲကျုတ်တုတ်ခဲတို့မှတရေလင့်နေစဲပင်ရှိတော်တယ်စိုးလေးမှလည်းထိုသူရဲ့အနာမှာတရေဝရိယနဲ့စောင့်ကြည့်နေကြတာကိုတွေ့ရတယ်ကဲကိုဆိုင်တော်လို့ကျိုးတိုးလျက်ပဲစင်မတန်လိုက်ကြဆိုဗျာနမို့ဆိုရင်သူတတိရလာရင်တော့ထပ်ပြေးသွားလိုက်မယ်ပြောလာတဲ့ကိုအေးချိုရဲ့စကားကြောင့်ကျွန်တော်တို့လည်းကိုအေးချိုနာမည်ပေးလိုက်တဲ့တော်လို့ဟာကျိုးတိုးလျက်ပဲစင်မတန်ပြီးစကန်ရှိအောင်အမြန်ဆုံးပြန်လာခဲ့ကြတော့တယ်စကန်ကိုရောက်တဲ့အခါမှာတော့တော်လို့ဟာကိုအေးချိုရဲ့တဲမှကျုပ်တော့ပြီးတုံးလိုက်ကြတယ်ပေးရနောက်စကန်မှာကျမရေမူဟာခေါ်ပြီးစေကူတာစေခဲ့ပါတယ်ကျမရေမူမှာစေကူတာနဲ့စံမှာတော့
စကားရှိလူတွေမှာတယောက်တစ်ဆင့်စကားကြောင့်ကိုအေးချိုရဲ့တဲမှရှိအစုပေးရောက်ရှိလာကြရင်အဲ့ဒီအချိန်မှာလူအုပ်အတန်းမှာအင်းမင်းဆိုတဲ့သူကကျုံနဲ့တုတ်ထားတဲ့တောလူကိုကြည့်ပြီးဟာဆရာတို့အဲ့ဒီသူကတုံးတန်လာရွာမုတ်ဆူတောကြောင်ပဲဗျဆိုလာလျာမို့ကျွန်တော်တို့ရဲ့အခြေအနေကအင်းမင်းတောင်ရောက်သွားကြပါတယ်ကျွန်တော်မှဒါဆိုရင်တော့ငင်းလေးကသူ့ကိုသိနေရပုံဟုတ်လားဟုတ်တယ်ဆရာသူကလွန်ခဲ့တဲ့တနေ့လောက်ကတော်ရင်အနေပြက်သွားရင်းနဲ့ပြောက်သွားတာအလောင်းကသူ့ကိုသိပြီးပဲထင်ကြတာဗျအင်းမရဲ့စကားကကျွန်တော်တို့အတွက်အဖြေတစ်ခုရစေပြီးနောက်ထပ်ပဟေးလေးတစ်ခုထည့်ပေးနေတယ်လို့ပဲအခုအင်းမပြောပြလို့တော်ရဲမှခေါ်လာတဲ့သူကမုံဆူတော်ကြောင်ဖြစ်ကြောင်းသိရလေပဲအဲ့ဒါကြောင့်သူမိကဲတော့အကြောင်းကြောင့်အခုကဲတော့ဖြတ်သွားတဲ့နေအော်တန်နဲ့အတူရုတ်တရက်တော်လူရဲ့လှူရှားမှုတွေလှူရှားလိုက်တဲ့အတန်းကြောင့်တဲရဲမှတသိမ့်သိမ့်တုံသွားတယ်တော်ကြောင်မှတရိယာကျဲနေပဲအတင်းကုံယုံထပြီးထွက်ပြေးဖို့အတွက်ကြိုးစားပါတယ်။ဒါပေမဲ့သူ့ရဲ့ခြေလက်တွေမှာတုတ်ထားတဲ့ခြေရင်းကြောင့်တွန်ပြေးမရပါ။သူ့ရဲ့နှပေးမှာဝိုင်းကျင်နေကြတဲ့သူ့ရင်းကိုလည်းကိုတော့ကြောင်ခမရဘလို့တွေဖြစ်ခင်ရလဲဗျာ။တော့ကြောင်မှာတော့ကျွန်တော်ကမျက်လုံးပြူးကြည့်ပြီးစိုက်ကြည့်နေခဲ့ပါတယ်။ကိုတော့ကြောင်ကိုတော့ကြောင်တော့ကြောင်မှာတော့စိုက်ကြည့်နေရမှာရုတ်တရက်လျင်မြန်စွာပဲကျွန်တော်ကလက်ကြိုက်ပါတယ်။ဒါပေမဲ့သူ့ဟာခြေထားတဲ့ကျိုးရင်းကြောင့်ထဲတလို့ဖြစ်မလာခဲ့ပါအဲ့ဒါကိုကြည့်ပြီးကိုအေးချောင်းကကိုဆိုင်ရင်သူ့ပုံစံမမှန်ဘူးအရီတော့သူ့ကိုမြို့ကိုပို့ပြီးစိတ်ကူတာမှဖြစ်မယ်ထင်တယ်ဒီနေ့တော့အချိန်လည်းမရှိအောင်အရီတော့သူ့ဒီတညာဒီအတိုင်းပဲကြိုးတုပ်ထားပြီးမင်းရဲ့ဆောင်မှာတစ်ကားကြောင့်နေမြို့စည်းရုံကိုပို့ချတာပေါ့အင်းဖျားသူ့စီမှာဘာအသိဉာဏ်မှမရှိအောင်ဘလို့အဖြစ်ပြက်တဲ့ကြောင့်သူဒီလိုဖြစ်သွားတာလည်းမသိဘူးဗျလူသားတယောက်အနေနဲ့ဒီလိုဖြစ်နေရောကျွန်တော်ရင်ထဲမှာသူ့အတွက်တကယ်စိတ်မကောင်းဗျဘာပဲဖြစ်ဖြစ်လေလူဆိုတာကံတရားနဲ့တားတော့နေကြည့်ပဲဟုတ်ပြသူရဲ့ကံစီမံရာပဲပေါ့အဲ့ဒီနောက်မှာတော့ကျွန်တော်တို့နှစ်ဦးကစကားပြောဆိုခြင်းမပြုကြတော့ပဲအဲ့ဒီတောကြောင်မှာတော့သူရဲ့တောင်လေးမှာညိတ်သက်ပြီးရှေ့နေတော့ပါတယ်ညစကားပဝန်းချင်မှရှေ့ရဲ့အရာရာတိတ်ဆိတ်ညိတ်သက်နေပါတယ်လူသားအလုံးကလည်းနှိမ့်ချက်စွာအိမ်မောကြနေကြပါမြူရီရုတ်တရက်ကြဆင်းလာပါတယ်မကြမီပါမြူရီကတဖြည်းဖြည်းတိတ်တိတ်လာလိုက်တော့တယ်ကျွန်တော်မျိုးရည်ကြားထဲမှာတယောက်တည်းလမ်းလျှောက်နေမိပါတယ်။ထိုဆက်မှာတော့လူလေးခေါတန်းကြောင့်ကျွန်တော်ဟိုဒီနဲ့ကြည်အောင်ရှာဖွေမိပြီမလဲ။ကျွန်တော်နဲ့ခက်လန်းလန်းမှရှည်တက်ပင်တက်ပင်အားမှာအဖြူရောင်အင်းကြီးဝစ်စံပြီးရက်နေရလူတယောက်ပါ။သူရဲ့မျက်နှာကိုမျိုးရည်ကြောင့်တေးချစွာမမြင်ရပါ။ကျွန်တော်စိတ်ထဲမှာတော့အဲ့ဒီသူကိုရန်သူလားမေးစေလားကွဲပြောက်အောင်တွေးကြည့်နေခဲ့ပါတယ်။လူလေးစိတ်မပူပါနဲ့။အဘလူလေးရဲ့ရန်သူမဟုတ်ပါဘူး။အခုလူလေးတို့စီမှာရောက်နေတဲ့တောကြောင်ရဲ့အဖေဥပဒေဟာကွယ်အခုကအဖရဲ့တားအတော့လူလေးတို့စီကိုအကူညီလာတောင်းတာပါဗျာကိုတောကြောင်အတွက်အကူညီလာတောင်းတာကျွန်တော်ဥပဒေရဲ့စကားကိုနားထောင်ရင်တန်ရောက်လိုက်မိတော့ပါရဲ့ဥပဒေမှာကျွန်တော်ရဲ့စကားကြောင့်ခေါင်းလည်းငိတ်ပြရင်ဟုတ်တယ်လူလေးအခုလူလေးတောကြောင်ဟာတောတောင်ပိုင်ရှင်တခင်မရဲ့အစီအပါကိုတတ်မိလို့တခင်မတိုက်တဲ့ကျိန်းစာမိပြီးတခင်မထားမှာအစီအပါလုံနေရတယ်အဲ့ဒီကျိန်းစာပြက်ပြင်းစေချင်တဲ့ဆိုရင်တော့နတ်တော်ဘောတခင်မကိုရဲမှာရေတွင်းရလေးတွင်းရှိရဲ့အဲ့ဒီတရားရေယူပြီးလူလေးတောတော်တိုက်ပေးရင်တော့သူရဲ့ကျိန်းစာတွေပြတ်သွားလိမ့်မယ်အဖအအနေနဲ့ကတောင်ပိုင်တခင်မနဲ့ထိတ်တိုက်ရင်ဆိုင်ဖို့မဖြစ်နိုင်လို့အခုလိုအခွင့်အခါတဲ့တော့လူလေးကိုကူညီတောင်းလာတာပါလူလေးကူညီမယ်မလားရေဥပဒေမှာကျွန်တော်ကမျှော်လင့်တတ်တဲ့အားကိုးနေတဲ့မျက်ဝန်းတွေနဲ့ကြည့်ရတောင်းဆိုနေပါတယ်အရာကြောင့်ကျွန်တော်မှနဂိုရီးယားပဲတောကြောင်ပေါ်မှာတနာစိတ်တို့ရှိနေလျာအခုဥပဒေတောင်းဆိုချိန်မှာတော့အလိုလိုခေါင်းငိတ်ပြလိုက်ကြတယ်ကျေးဇူးတင်ပါတယ်လူလေးရဲ့မနေ့ပြန်ဆိုရင်တော့တောင်ပိုင်တခင်မသူ့တောင်မှရှိမှာမဟုတ်ဘူးအဲဒီတော့လူလေးတို့တောင်းဖို့အဆင်ပြေနိုင်တယ်ပြီးတော့အဖလည်းလူလေးတို့နဲ့အတူရှိနေမှာပါမနေ့ပြန်တော့လူလေးတို့အနေနဲ့နတ်တောင်စီကိုတောင်းပြအောင်တောင်းပေးပါကဲအဖသွားတော့မယ်ကျွန်တော်နှုတ်ဆက်ပေးပါနဲ့ဥပဒေမှာမျိုးရည်ချားရင်ကိုဝင်ရောက်ပြောက်ွယ်တော်တော်ရေဆရာဆိုင်ဆရာဆိုင်ထတော်မိုးလေးနေပြီကျွန်တော်ဟာဆိုင်ဆိုးလေးမှာလှုပ်နှောင်းအကြောင်းအိမ်မက်စီမှာလန့်နှုတ်ခဲ့ပါတယ်ကျွန်တော်ဆိုးလေးနဲ့ကိုအေးချုံဟာအိမ်မက်အကြောင်းအသေးစိတ်ပြောပြလိုက်ပါတယ်ကျွန်တော်ပြောပြအောင်နားထောင်ပြီးသူတို့နှစ်ယောက်ကအံ့ဩနေကြပါတယ်ကိုအေးချုံမှာမိဘမြတ်တာတိတ်ကိုကြီးမားပါလားဗျာတမလုံးရောက်နေရတောင်သူသားအတွက်လာပြီးအခုညီတောင်းဝေးသေးရဲ့ဗျာခန်းကြီးကြီးနဲ့ပြောလိုက်ပါတယ်အဲ့ဒီအချိန်မှာတောကြောင်မှာတော့တင်းရဲ့တောင်လေးစီမှာကုတ်ကုတ်လေးထိုက်ပြီးကျွန်တော်တို့ကလှမ်းကြည့်နေခဲ့ပါတယ်။ဘာပဲဖြစ်ဖြစ်ကျွန်တော်ဂရိပင်စကားဆိုပြီးပြီးဆိုတော့ဒီနေ့နဲ့တောင်ရောက်အောင်သွားမယ်။အဲ့ဒီတော့ကိုအေးချုံကျွန်တော်တို့ကုညီပေးရ
နတ်တော်စီကိုတောင်းဖို့အတွက်လမ်းပြတယောက်လောက်ရှောက်ပေးပါဗျာ။အေးမင်းတော့တိတ်လောက်တယ်။သူ့ကိုလမ်းပြခိုင်းမယ်ကွာ။ပြီးတော့ငါလည်းလိုက်မယ်။ကိုကြီးကျောင်းမှာကျွန်တော်ပြောပြရတယ်တင်းရဲ့အပြင်ကိုထားသွားလေတော်ရီကျွန်တော်နဲ့စိုးလေးကတော့ပြင်ဆင်ရှိတာတွေကိုပြင်ဆင်နေခဲ့ကြပါတယ်ခဏအကြာမှာတော့ကိုအေးချုံနဲ့အေးမင်းတို့ပါကရက်လေးနဲ့ဆင်နေရောက်ရှိလာတော့တယ်အဲဒီနောက်မှာတော့ကျွန်တော်တို့ငါးဦးသားဆင်းစီပြီးနတ်တောင်ရှိရာကိုအပြင်ချီတက်ခဲ့ကြတော့တယ်နေမွန်းတဲ့ချိန်နောက်မှာတော့ကျွန်တော်တို့မှာနတ်တောင်အခြေကိုရောက်ချိပါတယ်ဒါပေမဲ့တောင်မောင်ကဆင်းတဲ့တပ်ဖို့အတွက်လမ်းမှာမတ်စောက်နေရကြောင့်မလွယ်ကူပြီအဲ့ရာကြောင့်ကိရလေးနဲ့စင်တောင်ချိန်မှာထားခဲ့ပြီးကျွန်တော်တို့လေးဦးမှာတောင်မောင်တက်ခင်ကြောင့်ရယ်လက်တော်ပေါ်မှာတပ်ပင်စားပင်တွေလွန်စွာဆုံနေလာပါတယ်တပ်ပင်စားပင်တွေဆုံလည်မှုကြောင့်မြောက်အမျိုးပါများစွာကိုလည်းတပ်ပင်တွေမှာမြူတူပြောင်းပါနေကြတာ၎င်းတို့မှာတော့ကျွန်တော်တို့ဟာမြေတွင်းရဲ့အခါမှာထမပြေးကြပဲနေအတူစမ်းတပ်ဖွဲ့လိုက်လံကြိရှုနေကြပါတယ်အဲ့ဒီလိုပဲတခါတည်းရဲ့တချို့သောတားခေါင်ငယ်တွေရာလေကျွန်တော်တို့ရဲ့နှစ်ဘေးမှနေဖြတ်တန်းပြေးလွှမ်းတဲ့ကြပြန်ပါတယ်အရာကိုကြည့်ပြီးစိုးလေးပါမုတ်ဆိုးပေါက်ဆပပြီးတနက်တချိန်ချိန်နဲ့လိုက်လံပြစ်ခတ်ဖို့အတန်ကြံ့ရွယ်ကောင်းနေလေဒီမှုကျွန်တော်မှာတော့သူ့ဟာတားခေါင်မပြစ်ဖို့အတွက်အချိန်ချိန်တားမြင်နေရတော့ရင်ကျွန်တော်တို့တောင်ခပ်ပန်ရဲ့ထပ်ပန်းလောက်ရောက်ရှိချိန်မှာတော့ကိုအီးချုံမှာလွန်စွာမောင်းနေပြီးမှခေတ္တနားဖို့အတွက်ပြောင်းလာခဲ့အဲ့ဒါကြောင့်ကျွန်တော်တို့အားလုံးတင့်တရာနေရာတွေမှာအတီးတီးထင်ပြီးခေတ္တအနားယူလိုက်ကြပါတယ်အဲ့ဒီအချိန်မှာတော့တောင်းရဲ့တနေရာစီမှာကျောင်းညီတန်နဲ့အတူခွေးတကောင်နီနီလောင်ရှိမဲ့ကြောင်နဲ့ကြေးတကောင်ထလာတယ်။အဲ့မှာကြောင်ကျွန်တော်တို့အားလုံးကြောင်ကြည့်အောင်စိတ်ဝင်တစားကြည့်နေခဲ့ကြမိစမှာကြောင်နဲ့ကြေးမှာတော့ကျွန်တော်တို့အနည်းမှရှေ့တက်ပင်တပေါ်မှာပြေးထလာပြီးကျွန်တော်တို့ရှေ့အကိုကြည့်အောင်တညောင်ညောင်နဲ့အုံမြင်နေခဲ့ပါတယ်။အဲ့ဒီခါမှာကျွန်တော်လည်းညာတော့အိမ်မက်ထဲမှာဥပလူပြောခဲ့တဲ့စကားကိုတရိယာမိပြီးအဲ့ဒီကြောင်နဲ့ကြေးမှာဥပလူကျွန်တော်တို့အားလက်ပြဖို့အတွက်ရောက်ရှိလာခြင်းဖြစ်ကြောင်းနားလည်မိတော့တယ်အဲ့ဒါကြောင့်ကျွန်တော်မှကိုအေးချုံအားကြည့်ပြီးကဲကိုအေးချုံရေဥပဒေကတော့လမ်းပြဖို့ရောက်နေပြီကျောင်းနဲ့ကြည်အားမင်းငေါ်ပြလိုက်တယ်ကိုအေးချုံမှကျောင်းနဲ့ကြည်အားကြည့်ပြီးအဲ့ဒါဆိုရင်တူရီအချိန်ဆွဲမနေနဲ့တော့အခုပဲသွားကြဆိုနောက်တော့လေကျွန်တော်တို့အားလုံးထိုင်နေရမှထားလိုက်ပါလေကျောင်းကြီးမှာတော့ကျွန်တော်တို့ရဲ့လှုပ်ရှားမှုအားလုံးကြည့်နေပြီးရဲ့နောက်တော်ရင်ကိုဝင်တူသွားတော့ရေအဲ့ဒါကြောင့်ကျွန်တော်တို့လည်းကျောင်းနဲ့ကြီးရဲ့နောက်ကိုအလင်းမြန်လိုက်ခဲ့ကြတော့ရေကျောင်းနဲ့ကြီးမှာကျွန်တော်တို့အဖွဲကလိုက်ကြည့်ပြီးတောင်းလိုက်နဲ့ရှိနေခဲ့ပါလေအဲ့ဒီလိုနဲ့တောင်းထိပ်ပြားစီကိုရောက်တဲ့အခါမှာတော့ကျောင်းကြီးမှာတော့ကျောက်တုံးတထောင်ပေါက်ကိုခုန်တက်လိုက်ပါလေပြီးရဲ့နောက်ကျောက်တုံးရဲ့အနာကွန်စိုက်ကြည့်အောင်တညောင်ညောင်နဲ့အော်နေခဲ့ပါလေကျွန်တော်တို့ကလည်းကျောင်းကြီးရဲ့အရေးအခြေကြောင့်အဲ့ဒီကျောက်တုံးရဲ့နောက်ကိုဝင်ကြည့်လိုက်တော့ကိုပေါင်းတစ်ခုကိုတွေ့ရတယ်ကိုပေါင်းမှာလူတရက်ခန့်မြင်ပြီးတောင်းပြီးခန့်ကျင်လာကြလူလေးဦး၆၆ချီချီဝင်နိုင်တာကြောင့်ကျွန်တော်လည်းအတိမ်မဆိုင်တော့ပဲအတဲဝင်ခဲ့ကြတော့ရယ်ကိုမအတဲဖိုင်းမှာဆယ်ပေကဲကျဲဝန်သွားပြီးအတုံအတန်ရှိပုံရရင်အမြင်မှလည်း15ပေကဲမြတ်သွားတာမို့လူလေးဦးချောင်းကြီးစော်နဲ့လမ်းလျှောက်လို့ရရင်အမိုးပေါ်မှာရှိတဲ့အပေါက်အချုံမှထိုးချလာတဲ့အလင်းရောင်ကြောင့်အတဲမှာအလင်းရောင်ကောင်းစွာရရှိနေပါရယ်အားလုံးပဲဓမီတွေထုတ်ပြီးတော့အမြင်ဆုံးရှာကြပါဗျာပြီးရင်တော့မြန်မြန်ထွက်ကြမယ်ကျွန်တော်ကပြပြဆူဆူတမီးအားထုတ်ခွင့်ပေးဟိုဒီဒီထုတ်ကရှာပေးလိုက်တယ်။ကျန်တဲ့သူတွေမှလည်းတမီးကိုစီနဲ့ရှာပေးနေကြပါတယ်။အဲဒီလုံနဲ့ခုအတွင်းစီကိုအနေငယ်ဝယ်ပေးချိန်မှာတော့ကိုကြီးချုံမှတွေ့ပြီဟေ့ဒီမှာအွန်လိုက်တဲ့အတန်းကြောင့်ကျွန်တော်တို့ကိုကြီးချုံထံပြေးသွားလိုက်ကြရင်ရေရဲမှာတော့နှစ်ပေခန့်တာကျဲပါမယ်။ရေမှာတော့အတွင်းအဝအထိပြည့်ချန်နေခဲ့။အဲဒါကြောင့်ကျွန်တော်တို့အတွက်အလွယ်တကူပဲခက်ပေးရနိုင်ပါတယ်။ကဲအချိန်မဆိုင်နဲ့တော့ရေခဲကြဆိုဗျာ။နေနေငါခက်မယ်ကိုကြီးချုံမှာပြပြဆူဆူနဲ့သူ့လက်ထဲမှာရေဖို့အဖုံးဖွဲ့ပြီးရေရဲမှရေကိုခက်ရဖို့အတွက်ပြန်လိုက်စမှာတွင်းရဲ့နှစ်ဘေးမှာကြောက်နေရတဲ့စီမှာရှူရှူဆိုတဲ့အတန်းတွေထွက်ပေါ်လာတယ်။အဲဒါကြောင့်ကျွန်တော်တို့အားလုံးအတန်းတွေထွက်ပေါ်အားစီကိုပြိုင်တူထပ်မီးနဲ့ထိုးကြည့်လိုက်တာအမလေးမွေရီဖပြဲထောင်ပြီးကျွန်တော်တို့အားရံမှုဖို့အတွက်ဟန်ပြင်းနေရဲ့မွေကောင်ပေါင်းများစွာတွေ့ရတယ်အဲ့မှာကြောင့်ကျွန်တော်တို့အားလုံးဘာလို့လို့ဘာကံမှမသိပဲမဲ့တက်နေခဲ့ပါရဲ့ကျွန်တော်တို့လက်ထဲမှာတနက်တည်းဓာရီပါပေးမယ်လေမွေးရီကိုတက်မိမယ်ဆိုတာကတောင်ပိုင်းတခင်မှစိတ်ဆုပ်ပြီးကျွန်တော်တို့အားရန်ညှိုးဖွဲ့လာနိုင်တယ်အဲ့ဒါကြောင့်ကျွန်တော်တို့မှာမွေးရီနဲ့ခိုက်ရဖို့အတွက်ဝင်လေးမိကြပါရဲ့ထို့စမှာတော့မွေးတကောင်ကရေခက်ရပြင်းနေတဲ့ကိုရီချူအားလှမ်းပဖို့အတွက်လှုပ်ရှားလိုက်တယ်အဲ့ဒီအချိန်မှာတော့ကြောင်နေကြီးမှာရုတ်တရက်ခုံဝင်လာပြီးကိုအေးချူအားပေါင်ရန်ပြင်းနေတဲ့မွေးအားလှမ်းကုတ်ထားပြီး
ကင်ထားပြီးရန်ဆွဲလိုက်ပါရယ်ကျန်တဲ့မွေတွေမှာလည်းသူ့ရဲ့အဖော်အမေအားကြောင့်နဲ့ကြီးမှတိုက်ခတ်တာကြောင့်ဒေါသမောင်ထကောင်းပြီးကြောင့်နဲ့ကြီးအားလှိုင်းလံတိုက်ခဲကြတော့ရယ်ဤဒီမှာတော့ကျွန်တော်တို့မဟာအခွင့်အရေးကြီးပြီမို့ကျွန်တော်ကကိုအေးချုံမှရင်းမြစ်ကတ်တော့အော်ရဲတရီပေးလိုက်တော့ရယ်ကျွန်တော်အတန်းကြောင့်ကိုအေးချုံမှကြောင့်နဲ့ကြီးနဲ့မွေတို့အားတိုက်ဝင်ရကြိတ်နေရမှာတရီဝင်လာပြီးရင်းရင်းနဲ့ဟူအမြန်နဲ့ပြီးအောင်ရေးခန့်လိုက်တော့ရယ်ရေးဖို့အတော့မှရေးတဝက်ခန့်ရတဲ့အခါမှာတော့ကိုအေးချုံမှရေးခန့်ချင်အောင်ရက်တန့်လိုက်တယ်ပီယနာလှည့်မြန်စွာပဲနောက်ကွန်ဆုံလာခဲ့ပါတယ်အဲဒီနောက်ကျွန်တော်တို့အာလန်ကုထဲမှာပြေးထွက်လာခဲ့ကြတော့ရယ်ကုထဲမှာတော့ကြောင့်နဲ့ကြီးနဲ့မွေရဲ့တိုက်ပွဲအောင်ပြင်းထန်နေစေပါပဲကျွန်တော်တို့အဖွဲ့မှာတော့ကိုပြေရောက်အခါမှာအာလန်တပြင်းကိုစီချနိုင်ခဲ့ကြတော့ရယ်ဒါပေမဲ့အချိန်မဆိုင်ရဲ့ပါအချိန်မှညနေစောင်းနေပြီမို့ရှောင်းပိုင်းတပြင်းမှပြန်ရောက်လာရင်တော့အချိန်နေစိုးသားနိုင်ပါရယ်အဲ့ဒါကြောင့်တအောက်ကိုဆင်းပြီးပြင်းစင်ခဲ့ရပါတယ်ကျွန်တော်တို့တောင်ချေနာရောက်တဲ့အခါမှာတော့တောင်ထိပ်ပိုင်းလောက်စီမှာဝေတော်တန်တွင်စုညံစွာထပ်ပေါ်လာရယ်ကြောင်းနေချင်းမှာတေးလားရှန်လားကျွန်တော်တို့မသိရှင်နိုင်ပါတေးချာတာတကူကတော့တိုက်ပွဲကြောင့်ကြောင်နေကြီးကြာရှုံသွားလာပြီအဲ့ဒါကြောင့်တော့ငွေရီကိုရဲမှထွက်ပြီးကျွန်တော်တို့နောက်ကိုလိုက်လာခြင်းဖြစ်နိုင်တယ်အဲ့ဒါကြောင့်ကျွန်တော်တို့အားလုံးကိုစီကုန်ကတောင်ချီကိုရောက်လာဖို့အတွက်အားစိတ်ပြေးနေကြခြင်းဖြစ်ပါတယ်တောင်ပေါ်မှာငွေရီရဲ့တောက်တောက်ကိုကြားနေရဆဲပဲဒါပေမဲ့ကံအားလျော်စွာအတန်တွေကကျွန်တော်တို့ပြေးလာရလမ်းကြောင်းပတ်မဟုတ်ပဲတောင်ရဲ့တစ်ဖက်ချမ်းစီကိုဥတီနေခဲ့ပါတယ်ဒါပေမဲ့ကျွန်တော်တို့မှာမရမရပြေးနေဆဲပါအဲ့လိုနဲ့တောင်ချီကိုရောက်တဲ့အခါမှာတော့ကရင်လေးမှာဆက်ပေါ်မှာအတင်တဲ့ဖန်ဆောင်ရဲ့တွေ့နေရတယ်။ကျွန်တော်တို့ကမြင်နေရတဲ့အခါမှာကရင်လေးမှာတော့သူ့ရဲ့ဆင်အားဝက်ခံလိုက်ပါတယ်။အဲ့ဒါကြောင့်ကျွန်တော်တို့အားလုံးဆင်မကောအပြေးတက်လျက်ရှိပြီးကရင်လေးကအဲ့ဒီနေရာမှာအမြန်ဆုံးထွက်ခွာဖို့အတွက်ကိုအီချုံကပြောလိုက်တယ်။ကိုအီချုံရဲ့စကားကြောင့်ကရင်လေးမှာသူ့ရဲ့ဆင်အားချောနဲ့ပေါက်လိုက်ပြီးကရင်စကားနဲ့အော်ဟစ်ပြောဆိုလိုက်ပါတယ်။ကရင်လေးရဲ့စကားဆုံးတာနဲ့ဆင်ကြီးမှာအဲ့ဒီနေရာမှာအမြန်ဆုံးထွက်ခွာသွားခဲ့ကြတော့တယ်။အဲ့လိုနဲ့ကျွန်တော်တို့အဖွဲ့မှာနတ်တောင်ရဲ့နည်းနည်းမိမလုံမြောက်လာခဲ့ပါတယ်။အဲ့ဒီလိုဖြတ်တန်းခဲ့တဲ့လမ်းခရီးမှာအတိုက်ခတ်တွေတောင်တန်းခဲ့ရတဲ့မရှိခဲ့ပါ။အီဒီမှာတော့နတ်တောင်စီမှာတောင်ပိုင်းတစ်ခေမှာပြန်မရောက်သေးပဲလား။ဒူရီမဟုတ်ဒူဘိုင်းနဲ့နည်းနည်းမိကြောင်လွန်သွားလို့လားတော့မပြောတတ်ပဲ။အဲ့ဒီလိုနဲ့ကျွန်တော်တို့အားလုံးည10နာရီခန့်မှာတော့တောင်တန်းလာတက်ထွက်လို့ရင်စကန်းစီပြန်လဲရောက်ရှိလာခဲ့ကြတော့တယ်။စကန်းကိုရောက်ရှိပေးရတယ်။ကျွန်တော်တို့အဖွဲ့မှာကိုအီချိုရဲ့တင်းစီကိုတန်းသွားလိုက်ကြတယ်။တဲတဲ့ကိုရောက်တဲ့အခါမှာတော့တောချုံကကျုပ်တို့ထားရပဲအပြုံနေရတွေ့ရတယ်။အဲ့မှာတော့ကိုအီချိုမှသူ့ရဲ့ထဲမှာရေဖို့ထုတ်ပြီးတောချုံရဲ့အနာကိုအသာကတ်သွားလိုက်ပြီးဗစာအနှင်းငယ်ဟာပြီးတော့တဖြည်းဖြည်းလောင်းထည့်လိုက်ကြတယ်။အရင်းနာမှာတော့တောချုံကကျုပ်တို့ထားလိုက်ကြပြီးကိုလန်တန့်စင်ကတမင်းပင်မစားတော့ကြပဲကိုအိမ်ရာစီကိုဝင်ပြီးလဲလျောင်းနေကြတော့တော်ရဲမှာပင်ပန်းလာခဲ့ကြသည်မို့ကောင်းမောင်ကောင်းထားလိုက်တာနဲ့အလုံးအိပ်ပြောသွားကြတော့နောက်တနေ့မနေ့မှာတော့တောကြောင့်မှာသူ့ရဲ့နှကုတ်စိတ်အတိုင်းပြန့်ပြန့်နေလေတော်ရင်တို့ရမှာတောကြောင့်မှာသူ့ဖြစ်ပြက်ခဲ့တယ်လို့တခုမှမမှန်မီအဲ့ဒါကြောင့်ကျွန်တော်တို့မှသူ့ဖြစ်ခဲ့တာတွေကိုအသေးစိတ်ပြန်လည်ပြောပြကြတယ်ကျွန်တော်တို့ပြောပြတဲ့အကြောင်းအရာတွေပြီးဆုံးတဲ့အခါမှာတော့တောကြောင့်မှာသူ့ရဲ့မွေးစားပေးဥပဒေရဲ့နာမည်ကိုတာပြီးအော်ဟစ်ငှူကြွေးနေလို့ရတယ်အရင်းနာမှာတော့တောကြောင့်ကတစ်ထုတ်လို့ရစကမ်းမှာပဲအေးစိကတစ်ထုတ်လို့စကမ်းမှာကျမ်းမာရင်းလို့နဲ့စေကူတာစီခဲ့ပါတယ်ကျွန်တော်နဲ့ဆုံးလေးမှာတော့တောကြောင့်ရဲ့ကိစ္စပြီးဆုံးပြီးရင်တော့ဆက်လက်ပြီးအမဲပြည့်လို့ခြင်းမရှိတော့တာကြောင့်တေထောစခန်းစီတောင်းရက်ခန့်နေချပီးရနတက္ကားကြောင့်နဲ့မြို့ကိုလိုက်ကပြန်ခဲ့ကြရယ်အထပါဖြစ်တဲ့ပြီးဆောင်ပြီးငားလာခဲ့အကြောင်းမှာကိုအေးချုံနဲ့ကျွန်တော်တို့ရန်ကုန်မှာပြန်တွေ့ခဲ့ကြရယ်ကိုအေးချုံမှာရန်ကုန်အလုပ်ကိစ္စနဲ့လာရင်ကျွန်တော်ဟာဆက်တွေ့ကတွေ့ဆုံကြကြမှာကျွန်တော်နဲ့ကိုအေးချုံတို့တွေ့ဆုံချိန်မှာအထအကြောင်းအရာတွေပြောဆိုကြရင်းနဲ့တောချုံရဲ့အကြောင်းမှာကျွန်တော်မှတတိတရားမင်းမီရောကိုအေးချုံမှာတောချုံစကမ်းမှာတလားခန့်စေကူတောင်းခဲ့ပြီးနောက်ပြီးကျမကြီးပြန်ကောင်းမောင်သွားချိန်မှာတော့သူ့ရောင်ပြန်သွားပြီးရာသပံသာသနာဘောင်ကိုဝင်သွားကြောင်းပြောပြပါရယ်အဲ့ဒီအကြောင်းအရာကြောင့်ကျွန်တော်မှကိုကိုကမှအတက်တက်ချင်းမဲ့တော့မုံဆုံအလောက်ကိုဝါသနာအရာလှုပ်ဆောင်မိပြီးမြမိအတန်းဆုံကုညီပေးခဲ့တော့မှသာသနာဘောင်ဝေးရောက်သွားကြောင်းသိရှိရတဲ့အခါမှာလုံဆောင်ခွင့်များမိနေတော်ရယ်ပရိသတ်များရှင်အခုတင်ဆက်ပေးခဲ့တဲ့ဆက်လန်လေးကတော့စာရေးသူနောင်ယူစေတက်ရေးသားထားတဲ့တောင်ပိုင်းတခင်မဤကျိန်ဆောင်ဆိုတဲ့ဇာလန်လေးကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နောက်ဆက်ကြတဲ့တယောက်ချင်းစီတောင်လည်းကျေးဇူးများတင်ပါတယ်ရှင်။